မင်္ဂလာပါဆရာကတော့ဆိုင်ဖြစ်ပါတယ်ဒီတစ်ပတ်မှာတော့ဆရာပြပြထားတယ်ပေါ့နော်ဒီအင်ဂျီဒီဇိုင်းကိုဆရာပြန်ပြန်အနေနဲ့ပြောပြပေးမှာဖြစ်ပါတယ်ဒီအင်ဂျီဒီဇိုင်းကတော့ပေါ့နော်ကြည့်လို့ရှိရင်လွယ်တယ်လို့ထင်ရပေမဲ့လှုပ်လို့ရှိရင်ပညာသားပါတယ်ဒီကြောင့်မို့ဆရာဒီအင်ဂျီဒီဇိုင်းကိုပေါ့နော်ပညာနာဗီဒီယိုအနေနဲ့ပြသပေးရဖြစ်ပါတယ်ဒီဗီဒီယိုကိုကြိုက်နေတဲ့ဆိုလို့ရှိရင် like share လုပ်တော့ပြပါနော်ခင်ဗျားဆိုလို့ရှိရင်ဆရာတို့စားရကြအောင်ပါနော်โอเคအဲ့ဆိုလို့ရှိရင်ဆရာတို့ပေါ့နော်ဒီရဲ့ပေါ့နော်ပညာနာလေးကိုစားကြမယ်ဆိုလို့ရှိရင်ဆရာတို့ပေါ့နော်ပထမအဆုံးလိုအပ်တာကတော့ရှေ့ချမ်းပတ်တန်နှစ်ချမ်းပေါ့နော်ရှေ့ချမ်းပတ်တန်နှစ်ချမ်းကိုဆရာတို့ကိုကူးပေးထားမယ်ပေါ့နော်ပြီးလို့ရှိရင်ဆရာကအခုစမယ်ပေါ့နော်ပတ်တန်ကတော့ကိုကြိုက်တဲ့ပတ်တန်နဲ့ကိုဆွဲလို့ရတယ်နော်ဟုတ်ပြီနော်ခဲအဲ့ဆိုလို့ရှိရင်ဆရာတို့စမယ်ပြီးလို့ရှိရင်ဆရာတို့ဒီမှာပေါ့နော်ဒီရဲ့ခါမှာဆရာတို့ကရှိတယ်လေဒီမှာခါရဲ့အလဲတောက်မြင်းလေးရှိတယ် dark ပေါ့နော် dark line ရှိတဲ့ဥစ္စာကိုအဲ့ဒါကိုဆရာတို့တော့ဝတ်လိုက်မယ်ပေါ့နော်တော့ဝတ်လိုက်တော့ဆရာတို့ဘယ်လောက်ရလဲဆိုတော့17 cm လောက်ရတယ်နော်အဲ့ဒီ17 cm ကိုဆရာတို့ကတော့ဝတ်မယ်ပေါ့နော်တော့ဝတ်မယ်ဆိုတော့17 cm ကိုတော့ဝတ်တဲ့အချိန်မှာဆရာတို့ဘယ်လောက်ရလဲဆိုလို့ရှိရင်9ခွဲရတယ်ပေါ့တဝက်ရှိထားရပေါ့နော်တဝက်ရှိထားရဆိုရင်ဆရာတို့ဒီရင်ထိတ်မြင်းဟုတ်တယ်နော် BB point ရဲ့ဘေးကိုလည်းဆရာတို့ဘယ်လောက်ထပ်ရွှေ့မလဲဆိုလို့ရှိရင်9ခွဲရွှေ့မယ်ဟုတ်ပြီနော်ဘာခွဲရှိမယ်ဆိုရင်ပြီးလို့ရှိရင်ဆရာတို့ဒါကိုဘာလုပ်လိုက်မလဲဆိုတော့မြင်းဖြောင်းလေးဆွဲချလိုက်မယ်ဟုတ်ပြီနော်ဆရာတို့တောက်စာကိုဘယ်လောက်ယူထားလဲဆိုလို့ရှိရင်ဒီမှာဆိုရင်ဟိုဘက်1ခွဲဒီဘက်1ခွဲပေါ့ဟုတ်ပြီနော်အဲ့တော့ဆရာတို့ဒီဘက်ကိုလည်း1ခွဲဟိုဘက်ကိုလည်း1ခွဲဆရာတို့ယူပြီးတော့ဒီဘက်ကိုတောက်လေးပြောင်းလိုက်မယ်နော်ဆရာတို့ဒီရဲ့တောက်ကပေါ့နော်ဆရာတို့ဟိုဟာလေဒီကအယုံမရဲ့ပတ်တန်ဖြစ်တဲ့အတွက်ကြောင့်လို့ပေါ့နော်ဒီဘက်ခါလေးကနည်းနည်းတီးသွားမယ်နော်ကြားရနော်အဲ့ဒါဘာမှဖြစ်ဘူးနော်ပြီးလို့ရှိရင်ဒီကနေဘယ်လောက်စင်တီမီတာဆင်းရမလဲဆိုလို့ရှိရင်ဒီပခုံးဆောင်ချာနေပြီးတော့ h2 11ပေါ့နော်8 cm နေ11 cm ပေါ့နော်ပြောရမယ်ဆိုလို့ရှိရင်လက်မနဲ့ဆိုလို့ရှိရင်တော့ဆရာတို့3လက်မကနေပြီးတော့4လက်မခြားတဲ့ကိုဆရာတို့ရှာလို့ရတယ်เนาะနာမည်ပြောပြရပါတော့အဲ့ဒါ8ကနေ11ဆိုတော့ဒီ8ကနေ17 cm ခြားမှာဆရာတို့ရှာမယ်ပြီးတော့ဆရာတို့ဒီမှာခဏကိုလည်းနည်းနည်းလေးသေးရတဲ့ကြောင့်မို့ဆရာ10လောက်မှာယူလိုက်မယ်လက်မနဲ့ဆိုလို့ရှိရင်တော့ဆရာတို့ဘယ်လောက်ရှိမလဲဆိုလို့ရှိရင်4လက်မလောက်ရှိမယ်เนาะအဲ့ဒီနာလေးကိုဆရာတို့ white out ပုံစံလေးဖြတ်လိုက်မယ်ပေါ့เนาะအဲ့ဆိုရင်ဒါလေးကိုဆက်ဒီဘက်တစ်ချောင်းကိုဖြတ်လိုက်မယ်ဒါလေးကိုဆရာတို့ညှက်ထုတ်လိုက်မယ်ပေါ့နော်ပြီးရင်ဆရာဒီ top neck line dark ကိုခေါ်ရပေါ့နော် top neck line dark လို့ခေါ်ရဲဒီကဘာလဲဆိုလို့ရှိရင်ဒီပခုံးထိပ်တောက်ပေါ့နော်အဲ့ဒီပခုံးထိပ်တောက်လို့လဲဆရာဒါလေးကိုမလုပ်လိုက်မယ်ဆိုလို့ရှိရင်ပိတ်ချိုးလိုက်မယ်နော်ဒီတော့အဲ့ဆိုရင်ဆရာဒီမှာဆိုရင်ဒီတောက်လေးကိုဆရာထားလိုက်တဲ့အတွက်ကြောင့်မို့လာဖောင်းနေရပေါ့နော်လာဖောင်းနေတဲ့အတွက်ကြောင့်မို့ဆရာဒါလေးကိုဟာထားမယ်တောက်လေးကိုဒီလိုလေးပေါ့ဆရာချုပ်လိုက်ချင်ဆိုဒီလိုလေးပဲချုပ်ရုံပဲဒီလိုလေးလှုပ်ရုံပဲပေါ့နော်ခုနပြတဲ့ပုံမှာဆိုလို့ရှိရင်ဆရာတို့ရှေ့ချမ်းဒီဆရာတို့ဘာဆက်လဲဆိုလို့ရှိရင်ဆရာတို့ဒီပေါ့နော်မိုနာလီဇာတို့လည်းရတယ်ချန်အောင်ဇာလည်းရပေါ့နော်အဲ့လိုမျိုးဇာတွေနဲ့ဆရာတို့ဆက်မှာဖြစ်တဲ့အတွက်ကြောင့်မို့ဆရာတို့ဒီရှေ့ချမ်းကိုဖြတ်ထုတ်မယ်ဆရာတို့မဖြတ်ထုတ်ခင်မှာဘာလုပ်မလဲဆိုတော့ level ပေါက်ကိုရင်ဖောက်ထားမယ်ပေါ့နော်level ပေါက်ကတော့ကိုလိုချင်တဲ့ level ပေါက်ကလေးတိုင်းပဲဖောက်ထားလို့ရတယ်နော်ဟုတ်ပြီနော်ကိုဆရာကအထဲထဲကို4 cm ပေါ့နော်ဒီအရှိချမ်းရဲ့ဒီအဟောက်ကိုဆရာက4 cm ယူမှာဖြစ်တဲ့ကြောင့်မို့ဆရာဒီထဲကိုဆရာ2 cm ဝင်လိုက်မယ်ဟုတ်ပြီနော်2 cm ကိုဆရာကိုဒီအောက်ထိပ်ကိုအကုန်လုံးလိုက်မယ်ပေါ့နော်ပြီးလို့ရှိရင်ဆရာတို့က level မှာလည်းတရားကိုက်မကိုက်ထုတ်ခင်ဆရာတို့ level မှာလည်းဟောပါသေးတယ်လေဘာပါသေးလဲဆိုလို့ရှိရင်ဆရာတို့ဒီ level အဖက်ပြားလေးကွတ်တာလေးပါတယ်เนาะအဲ့တော့အဖက်ပြားလေးကွတ်စာအတွက်ဆရာက2 cm ယူမယ်လက်မနဲ့ဆိုလို့ရှိရင်เนาะဆရာတို့တစ်လက်မအလောက်တော့ရှိမယ်ထင်တယ်เนาะအလောက်လေးပေါ့เนาะဒီအရှိချမ်းခွဲတာလည်းဆရာကတစ်လက်မနဲ့6စိတ်လောက်ရှိမယ်ဆရာဒီအရှိခွဲတာเนาะအဲ့ဒါဟိုပါပေါ့နော်နားလည်အောင်ဆရာကလက်မသမားကြီးလည်းကြည့်လို့ရအောင်ဆရာပြောပြပေးရနော်2 cm လောက်ယူလိုက်မယ်လက်မနဲ့ဆိုလို့ရှိရင်တစ်လက်မလောက်ယူလို့လည်းရတယ်ဒါမှမဟုတ်6စိတ်လောက်ယူလို့လည်းရတယ်နော်6စိတ်ဒါမှမဟုတ်လို့ရှိရင်ပေါ့နော်
တလက်မအဲ့လိုမျိုးယူလို့ရတယ်ဒါကတော့ပိုးစင်ပြလို့ယူပေးလို့ရပါတယ်နော်11ခုစာလေးကိုကိုက်ထုတ်ထားမယ်ဟုတ်ပြီနော်ဒါလေးက11ခုစာလေးဒါလေးကိုတင်ထားပေးရမယ်နော်ကျွန်တော်ဒီအရှိချမ်းလေးကိုလည်းဆရာတို့မလုပ်ထားပေးရမယ်ဆိုတင်ထားပေးရမယ်ဒီအချမ်းလေးကကျွန်တော်ဆရာတို့အပိတ်ရက်ကလေးကိုက်မှာပေါ့နော်ဒီပေါ်ကိုဆရာတို့1 cm ဒါမှမဟုတ်လို့ရှိရင်4စိတ်ဒီဘက်ကိုလည်း1 cm ဒါမှမဟုတ်ရင်4စိတ်ဒီအောက်ကိုကျွန်တော်ဆရာတို့2.5 cm ဒါမှမဟုတ်လို့ရှိရင်တလက်မခောက်စာပေါ့နော်ဟုတ်ပြီနော်ဖျားဆိုလို့ရှိရင်ဆရာတို့ဒါလေးကိုလည်းတင်ထားပေးရမယ်နော်ခဲဆိုလို့ရှိရင်ဆရာတို့ဒါလေးရပြီပေါ့နော်ဒီဘက်ချမ်းလေးလည်းဆရာတို့ဒီလိုလေးရပြီဒီတောက်ကဆရာတို့ကတောက်နေရာရှူလိုက်တဲ့အတွက်ကြောင့်မလို့ဆရာတို့ကမလုပ်လိုက်လဲဆိုလို့ရှိရင်ဟွာဖြစ်လိုက်တယ်ပေါ့နော်ဒီဘက်ကိုရောက်သွားပြီပေါ့နော်ဒီဆရာဒီတောက်ကိုဘာလို့ရှူလဲဆိုလို့ရှိရင်ဆရာတို့ပေါ့နော်ဒီရဲ့အချမ်းလေးပေါ့နော်ဒီမှာဆရာတို့ဒီရှေ့ခွာလိုက်တဲ့အချိန်မှာဒီရှေ့မှာအကြောင်းရင်းလာမပေါ်ချင်လို့ပေါ့နော်ဒီဘက်ကလေးဆရာတောက်ကလေးလိုလေးပြောင်းလိုက်တာပေါ့ဟုတ်ပြီနော်အားကြောင့်မတောက်ပြောင်းတာပေါ့နော်ချုပ်တဲ့ချိန်ကြလို့ရှိရင်ဒါလေးကကျွန်တော်ဒီလိုလေးပေါ့နော်အချွန်လေးရှိရဆိုရင်ဒါလေးကိုဆရာတို့လိမ့်မင်းလေးပေးထားလိုက်ပေါ့နော်လိမ့်မင်းလေးပေးထားပြီးတော့ဆရာတို့ဘာလုပ်မလဲဆိုဒါလေးကိုဒီလိုလေးပိတ်ချုပ်လိုက်ပြီးလို့ရှိရင်ဆရာတို့ဒီဘက်ချက်တဲ့တစ်ချမ်းလေးနဲ့လာပြီးတော့ဒီလိုလေးပိတ်ချုပ်လိုက်ပေါ့နော်အဲဆိုရင်လိုလေးရမယ်ဟုတ်ပြီနော်ဆရာဒါကကျွန်တော်အောက်ခံအခန့်ချမ်းပြီးသွားပြီပေါ့နော်အခန့်ချမ်းပြီးသွားပြီဆိုလို့ရှိရင်ဆရာတို့ဒီရှေ့ချမ်းအထက်ကလေးထပ်တာလေးကိုဆရာတို့ဆက်သွားကြမယ်ဟုတ်ပြီနော်ခဲရဆိုလို့ရှိရင်ဆရာတို့ကခုနကအရှိချမ်းပေါ့နော်အရှိချမ်းဆိုတာအောက်ခံချမ်းပြီးသွားတယ်ဆိုတော့ဆရာတို့အပေါ်ချမ်းကိုဆက်သွားမယ်အပေါ်ချမ်းကလည်းခုနကအချမ်းနဲ့အတူတူပဲဆရာတို့11ပေါက်ဖောက်ထားရမယ်နော်11ပေါက်လေးဖောက်ထားတယ်ဘာလို့ဆိုတော့လေဆရာတို့ဒီဟွာပေါ့နော်11ပေါက်တည်းရဲ့အရှိထားရရဲ့အကုန်အတူတူပဲမလို့နော်တူတယ်ပြီးလို့ရှိရင်ဆရာတို့ဒီ11ကအပြားဖွတ်တာလည်းအတူတူပဲနော်အဲ့ဆိုရင်ဆရာတို့11ပေါက်တည်းရင်ဖောက်ထားမယ်ခဲရဆိုလို့ရှိရင်ဆရာတို့ဒါကဒီလိုလေးပေါ့နော်ဒီလေးဖြစ်မယ်ဆိုလို့ရှိရင်ဒါလေးကိုဆရာတို့ကဒါကိုပိတ်မစားပလိုက်သေးဘူးပေါ့နော်ခဏလေးဆရာတို့ဒါလေးမလုပ်လိုက်မယ်ဆိုလို့ရှိရင်ဆရာတို့ဒီပေါ့နော်11ဟွာပေါ့နော်11အကော့အပြားစာအတွက်ဆရာတို့အရင်ဆုံးဖြတ်အောင်မယ်နော်ဆိုတော့ဆရာတို့ဘယ်လောက်ယူလဲ11ကိုစာက2 cm ဟုတ်တယ်နော်အဲ့တော့2 cm ယူလိုက်မယ်ပတ်လေနော်ဒီလိုလေးရမယ်နော်အဲ့လိုလေးရပြီဆိုရင်ဆရာတို့အရှိချမ်းကိုလည်းဆရာတို့အရှိချမ်းအပြားကဆရာတို့ဘယ်လောက်ယူမလဲဆိုတော့4 cm ယူမှာလေဟုတ်တယ်နော်အဲ့တော့ဆရာအတွင်းထဲကို2 cm လေးဆရာယူပြီးတော့ဟောလုပ်လိုက်မယ်ဖြတ်ထားလိုက်မယ်နော်ပြီးရင်ဆရာခုနထပ်ထားတဲ့တောက်ကလေးကိုဆရာကဟောပေါ့နော်မပိတ်ဒီလိုလေးမဖွင့်ခင်မှာဆရာတို့ဘာလုပ်မလဲဆိုလို့ရှိရင်ပေါ့နော်မခါရဲ့ဆရာဒီမှာဆိုရင်ခါမြင်းရှိရလေဟုတ်တယ်နော်ခါမြင်းရဲ့ပေါ်ကိုဆရာတို့ဘယ်လောက်တက်ရမလဲဆိုလို့ရှိရင်ပေါ့နော်3 cm ကနေ5 cm တက်လို့ရတယ်ဆရာဒီရဲ့ခုဆရာချုံးနေတဲ့ဒီရဲ့ပေါ့နော်ပတ်တန်ရဲ့ခန္ဓာကိုယ်ကဆရာတို့ဘာလဲဆိုတော့တေးရတော့ကြောင့်မို့ဆရာဘာလုပ်လိုက်လဲဆိုတော့3 cm ပဲရွယ်တကယ်လို့ပေါ့နော်ခန္ဓာကိုယ်က medium size လောက်ဆိုလို့ရှိရင်နည်းနည်းကြီးတဲ့လူတွေဆိုလို့ရှိရင်ပေါ့နော်5 cm လောက်ယူလို့ရတယ်เนาะအဲ့ဒါကိုစိတ်ကြိုက်ပါတော့ဆရာဒီမှာကျတော့သူနဲ့ကျတော့3 cm လောက်ပဲလာမှာဖြစ်တဲ့အတွက်ကြောင့်မို့ဆရာကဒီမှာ3 cm လောက်ပဲယူလိုက်တယ်ပေါ့နော်ပြီးလို့ရှိရင်ဒါဒီ BB point ကနေပြီးတော့ဆရာဘယ်လောက်ယူမလဲဆိုလို့ရှိရင်အောက်ကိုဟောပါနော်တစ်ခွဲနှစ်လောက်ယူလို့ရတယ်ပေါ့နော်လက်မအားဖြင့်ဆိုလို့ရှိရင်เนาะအမှ6စိတ်လောက်ရှိမယ်ပေါ့နော်ဒီ BB point ကနေဆင်းတာပေါ့နော်ဒီအပေါ်တက်တာကျတော့ဆရာတို့ကတစ်လက်မနဲ့4စိတ်လောက်တော့ရှိမယ်ဟုတ်ပြီနော်လက်မနဲ့ပေါ့နော်ပြီးလို့ရှိရင်ဆရာတို့ဒီမှာခုနကတော့ဆရာတို့2 cm ဒီဘက်ကနေဖြတ်ထားတဲ့အမှတ်ကနေပြီးတော့ဆရာတို့မလုပ်လိုက်မယ်ဆိုလို့ရှိရင်ဒီအမှတ်ကလေးကနေပြီးတော့ဆရာတို့ဒီရဲ့ခုနကဆရာလိုက်မှတ်ထားတဲ့အမှတ်ကလေးကိုဆရာဝိုက်ကလေးဆက်လိုက်မယ်ဟုတ်ပြီနော်ဆရာတို့လိုချင်တဲ့ပုံရအောင်နော်ဆိုရင်ဆရာဒီမှာ white လိုက်ပြီပေါ့နော်ပြီးရင်ဆရာမလုပ်လိုက်မယ်ဆိုတော့ဒီခုနကတော့ဆရာယာယီထပ်ထားတဲ့ဖြတ်ထုတ်လိုက်တော့မယ်နော်တောက်ရဲ့အကြံကလည်းဒီလိုကြံမှာပေါ့နော်โอเคဆိုရင်ဆရာဒီဥစ္စာလေးကိုမလုပ်လိုက်မယ်ဆိုတော့ဖြတ်ထုတ်လိုက်တော့မယ်ဟုတ်ပြီနော်ဆိုရင်စက်ဒီအောက်ကအချင်ကဆရာမလိုတော့ဘူးပေါ့ဟုတ်ပြီနော်မလိုတော့ဖြစ်တဲ့အတွက်ကြောင့်မို့ဆရာဒါကိုလွတ်လိုက်တော့မယ်ဟုတ်ပြီနော်ပြ
ပြီးလို့ရှိရင်ဆရာတို့ဒါနဲ့ပြီးသွားပြီလားဆိုတော့ဆရာတို့အထက်ထပ်တွေလောက်ဖို့အတွက်လိုသေးတယ်ပေါ့နော်ဆိုတော့အဲ့ဒီအထက်ထပ်တွေလောက်ဖို့အတွက်ဆရာကဒီဥစ္စာလေးကိုတောက်လေးခဏပြန်ထပ်မယ်ဟုတ်ပြီနော်ပြန်ထပ်ပြီးတော့ဆရာမလုပ်မယ်ဆိုတော့ဒါလေးကိုတိတ်ကလေးနဲ့ခဏပြန်ကတ်ထားမယ်ဟုတ်ပြီနော်ကတ်ထားပြီးလို့ရှိရင်ဆရာဒီရဲ့ဥစ္စာပေါ့နော်စက်ခုပေါ်မှာလာပြီးတော့ဆရာဟွာလုပ်မယ်ပေါ့နော်level ပေါက်ပြီးလာကူးမယ်ပေါ့ဒီမှာနော် level ပေါက်လည်းဒီလိုရှိတယ်ဒါလေးကိုဆရာခဏလောက်တိတ်ကလေးနဲ့ကတ်ထားမယ်နော်အဲ့လိုဆိုရင်ဆရာဒီလိုလေးရှိရဆိုပါစို့ဟုတ်ပြီနော်ရှိရဆိုရင်ဆရာဒါလေးကိုမလုပ်လိုက်မယ်ဆိုတော့ဒီလိုလေးထောက်ချိုးလေးထောက်လိုက်မယ်ဟုတ်နော်ထောက်ချိုးလေးထောက်လိုက်တယ်ဆိုရင်ဆရာဒီမှာ level ပေါက်ကလေးဒီလိုလေးကြံခဲ့မယ်ဒီမှာဒါဆိုရင် level ပေါက်ကြည့်လေဟုတ်တယ်နော်ဒါလေးမင်းလေးပေးပြီးတော့ခဏပူလိုက်မယ်နော်ဒါလေးပူပြီးရင်ဆရာဒီပခုံးလေးကိုလည်းပူပေးထားနော်ဒီပေါ်မှာပေါ့နော်ဆရာတို့ block လေးကိုဝယ်လာပြီးတော့ဝယ်ကားထက်ချင်လဲဆိုရင်အဲ့လိုမျိုးလေးကိုလိုက်ပြီးတော့ဆရာတို့ပုံလေးပေါ့နော်မှန်းပြီးတော့ဒီလိုလေးကိုဝယ်ကားလေးထက်ချင်လားပုံစံလေးကိုဆရာတို့ဒီမှာလာပြီးတော့ပုံလေးဆွဲထားလိုက်เนาะအဲ့ဒါပြီးရင်ဆရာတို့ဒါလေးကိုလည်းခဏလေးပေါ့နော်ခဏလေးဆိုတာကကူးထားလိုက်ပါနော်ထုတ်ထားလိုက်မယ်နော်ဆရာတွန့်လေးလိုချင်တဲ့အတွက်ကြောင့်မို့ဆရာကအတွန့်လေးဆိုတာကဒီလာဖက်ဒီဘက်ကလေးလာထည့်ရလို့ရှိရင်အခောက်လေးလေးခုနေတဲ့ပုံစံလေးလေအဲ့လိုလေးခုနေတဲ့ပုံစံလေးလိုချင်တဲ့အတွက်ကြောင့်မို့ဆရာဒီနားလေးကိုမလုပ်လိုက်မယ်ဆိုလို့ရှိရင်ဒီပါပေါ့နော်ဒီက level ကနေပြီးတော့ဒီဖက်လောက်လေးကိုဆရာမြင်ဖြောင်းလေးတစ်ချောင်းဆွဲထားလိုက်မယ်လို့ဒါလေးကိုဆရာကလိမ့်မင်းလေးပေးလိုက်မယ်စုံတော့ခောက်ထက်လေးလာထက်ချင်တဲ့အတွက်ကြောင့်မို့ဒီနားလေးကိုလည်းဆရာမြင်ဖြောင်းတစ်ချောင်းလေးပေးထားမယ်ဒါလေးကိုလိမ့်မင်းလေးပေးထားမယ်ကျန်တာရဲ့တဝက်လောက်မှာဆရာတို့မြင်ဖြောင်းလေးဆွဲမယ်တခုမှာလိမ့်မင်းလေးပေးထားလိုက်ဘာလို့လိမ့်မင်းပေးထားလဲဆိုလို့ရှိရင်ဆရာဒီမှာလည်းခောက်သွင်းနေလာမယ်လေဆရာခုနကကူလိုက်တဲ့ဟာလေးပေါ့နော်အဲ့ဒီကူလိုက်တဲ့ဟာလေးကိုဒီကပေါ်အောင်လို့ဆရာကမလုပ်လိုက်မယ်ဆိုလို့ရှိရင်ကူထားလိုက်မယ်နော်ဆရာဒါခုနကဆရာဒီဘက်ကနေကူလိုက်တဲ့ဟာတရားဆိုရင်ဆရာတို့ဒီဟာကိုသွားမယ်ဟုတ်ပြီနော်ဆရာ level ပေါက်လေးကိုဖောက်လိုက်တော့မယ်နော်ဟုတ်ဒီရဲ့ဥစ္စာကိုလည်းဆရာတို့မလုပ်ထားမယ်ဆိုလို့ရှိရင်ကိုက်ထုတ်ထားမယ်ပိုလိုလိုလေးကိုက်ထားမယ်နော်ဟုတ်ပြီနော်ဒါဆိုရင်ဆရာတို့ဒီတောက်ကလေးကိုကားမယ်ဆရာဒီကဥစ္စာကျတော့အခောက်ကလေးလို့ချင်တဲ့အတွက်ကြောင့်လို့ပေါ့နော်ဆရာဒီတောက်ကလေးကိုကျွန်တော်ကားတာပေါ့နော်ဘာပေါ့နော်နှစ်ခွဲလောက်ပဲဆရာတို့ဒီတောက်ထဲကိုထည့်မယ်နှစ်ခွဲဆိုရင်ဆရာတို့တစ်လက်မလောက်ရှိမယ်ပေါ့နော်ဒီထပ်ထားတာလေးကိုတစ်ခါတစ်ထပ်ပြန်ထပ်လိုက်မယ်လေဘောက်ကလေးနဲ့ညီးနေအောင်လို့ဆရာတို့ဒါလေးကိုဆရာတို့စားပေးထားမယ်ဘယ်နော်ဆရာတို့ဒီနားလေးကတထောက်ကကျတော့ဆရာတို့ကစုံတော့ပုံစံလေးလောက်ရမယ်ခောက်တော့ပုံစံလေးကိုပြောချင်တာပေါ့နော်ခောက်တော့ပုံစံလေးလောက်မှဖြစ်တဲ့အတွက်ကြောင့်မို့ဆရာဒါလေးကိုကျတော့ကိုက်ထုတ်ထားမယ်တော့ level ဘက်ကိုအသေးပေါ့ line ဘက်ကိုကျတော့အကြီးပေါ့နော်အဲ့လိုပုံစံလေးဖြစ်ချင်တဲ့အတွက်ကြောင့်မို့ဒီဟာလေးကိုဒီမှာရင်ဆုံးလာထပ်ထားမယ်ပေါ့နော်ဆရာဟုတ်ပြီနော်စက်ကူလေးလာပြီးတော့မလုပ်ထားမယ်ဆိုတော့ကတ်ထားမယ်ကတ်ထားပြီးတော့မလုပ်မလဲဆိုတော့ဒီကနေပြီးတော့ဒီအမတ်ထိတ်ကနေပြီးတော့ဆရာဒီဘက်ကိုဘယ်လောက်ယူမလဲဆိုလို့ရှိရင်ဟောပေါ့3 cm ယူမယ်ဒီဘက်ကိုကျော်ဆရာက5 cm ယူလိုက်မယ်အကြီးအသေးလို့ချင်တာလေဟုတ်တယ်နော်အဲ့ဒါပြင်ဒါလေးကိုဆရာဘာလုပ်ထားမလဲဆိုလို့ရှိရင်မြင်းဖြောင်းလေးဆွဲထားမယ်ဟုတ်ပြီနော်မြင်းဖြောင်းလေးဆွဲထားပြီးတော့ဆရာဒါလေးကိုဒီရဲ့အမတ်လေးမှာလာထပ်မယ်ပေါ့ဒီမှာဟုတ်ပြီနော်အမတ်လေးမှာလာထပ်မယ်လာထပ်တဲ့အချိန်မှာဒီမတ်လေးကဒီနားမှာဆုံးနေဒီမတ်လေးကကျတော့ဒီနားလေးမှာလာဆုံးနေဆိုတော့အဲ့ဒီနှစ်မတ်လေးကိုမှတ်ထားပြီးတော့ဆရာဒီဥစ္စာလေးကိုဒီမှာလေးဒီလိုလေးလာပြီးတော့ဆက်လိုက်မယ်ဟုတ်ပြီနော်သူ့မတ်လေးတိုင်းတည်းမှာတိတ်လေးနဲ့လာကတ်လိုက်မယ်ဒီဥစ္စာလေးကိုခောက်တော့လေးလိုလေးထပ်ကြည့်မယ်ဟုတ်ပြီနော်ထပ်ကြည့်တော့ဆရာတို့ဒီမှာအတွန့်လေးလာရမယ်ဒီမှာဟုတ်ပြီနော်အဲ့အတွန့်လေးကိုဆရာတို့ညှိမယ်နော်ဆရာတို့ဒီမှာစက်ကူလေးနဲ့အရင်ဆုံးညှိထားမယ် level ပေါက်ကိုလည်းဆရာတို့ညီမညီဒီလိုလေးတစ်ခါလေးညှိထားမယ်ပြီးရင်ခုနကဆရာလုပ်သလိုလေးပဲဒီဘက်ကိုစက်ကူလေးလာကတ်မယ်ကတ်ပြီးတော့ဘာလုပ်မလဲဆိုလို့ရှိရင်ဒီမှာဒီဘက်ကိုလည်းဆရာတို့ခုနယူတော့ပဲ3ဒီဘက်ကို5ဟုတ်ပြီနော်ပြီးရင်ဆရာတို့ဒီရဲ့ဥစ္စာလေးကိုဒီပေါ်လေးလာထပ်မယ်ပြီးတော့ဘာလုပ်မလဲတိတ်ကတ်မယ်ဆိုတော့ဒါလေးကိုဒီလေးလာထပ်လိုက်မယ်ဒီမှာဟုတ်ပြီနော်ပြီးတော့ဘာလုပ်လိုက်မလဲတိတ်ကလေးနဲ့ဒီလိုလေးပဲဆရာတို့ level mark လေးနဲ့ညီသွားအောင်လို့စက်ကူလေးကိုညှိထုတ်လိုက်မယ်ပြီနော်။ဒီဆရာတို့ဒီမှာအဲဆိုရင်အထက်ကလေးတွေရပြီပေါ့ဒီမှာ။ဟုတ်ပြီနော်။ဆရာဒါလေးတွေရပြီဆိုရင်ဆရာဒါလေးကိုဘယ်လိုလုပ်မလဲဆိုတော့ဒါလေးကိုဒီလိုလေးအရင်ဆုံးညှိလိုက်မယ်။ဒီ mat လေးနဲ့ဒီလိုလေး forward လေးစောင်းမအောင်နော်ဆရာလေး။ဟုတ်ပြီနော်။နော်။ forward လေးပြောင်းလို့ဆရာညှိထားမှာပေါ့နော်။ခင်ဗျားဆိုရင်ဆရာဒါလေးကိုတိတ်ကတ်လိုက်မယ်။ဟုတ်ပြီနော်။တိတ်ကတ်ပြီးတော့ဆရာဒါလေးကိုအနီအောင်လေးနဲ့ဒီလိုလေးညှိထုတ်လိုက်မယ်။
空所以嘛不空麦လေးရှိတယ်လေအဲ့ဒီ空麦လေးတိုင်းဆရာတို့ခိုက်လိုက်လို့ရပြီနော် Okay အဲ့ဆိုလို့ရှိရင်ဆရာတို့ပေါ့နော်ခုနကတော့ငါဒီလိုလေးဆက်ပြီးတော့ဆရာတို့လေးကိုညှိလိုက်ပြီပေါ့နော်ညှိပြီးဆိုလို့ရှိရင်ဆရာတို့ဒီအခုဆရာတို့ dark လေးတွေကို light ထည့်အောင်ပေါ့နော်ဒီလေး light ထည့်အောင်ဆရာကျွန်တော်အဲ့ဆိုဒီလေး light ထည့်အောင်ဆိုတော့နော် light ထည့်မယ်ဒီလိုရှိရင်ဘာလုပ်မလဲဆိုတော့မ dark လေးကဒီလိုရှိရမလားဒါဟာဒီဆရာတို့ဒီလိုထားလိုက်လို့ရှိရင်အတွင်းချမ်းဖြစ်သွားမှာပေါ့နော်ဒါကလေအတွင်းချမ်းအဲ့လိုလေးပေါ့အဆွေးဒါလေးကိုဆရာတို့လေးထားလိုက်မယ်ဟုတ်ပြီနော်တစ်ထပ်ရပြီပြီးရင်ဆရာတို့ဒီအချမ်းလေးကိုလည်းဆရာတို့ထပ်မယ်ဟုတ်ပြီနော်ဒါချုံးရင်ချုပ်တဲ့ပုံစံလေးဆရာပြရတယ်နော်ဒီလိုလေးပေါ့ဟုတ်ပြီနော်အားလေးကိုဆရာတို့ခောက်ပြီးသားလေးကိုဆရာတို့ဒီလိုလေးလန်လိုက်မှာပေါ့ဒီမှာသူ့ရဲ့ level ပေါင်းနဲ့သူ့ level ပေါင်းကလေးဒီလိုလေးလာရအောင်နော်ဒီလိုလေးပေါ့နော်ဒီမှာအခောက်ကလေးဟုတ်ပြီနော်ဆရာတို့လိုချင်တဲ့ဒီမှာအခောက်ကလေးရပြီပေါ့နော်အဲ့ဆိုရင်ဆရာကလေခုနကတော့ကဆရာတို့ဒီမှာပေါ့နော်ဒီဥစ္စာလေးကိုဆရာကထက်ကြည့်အားလိုမျိုးထပ်ထားလိုက်တာပေါ့နော်ဒီမှာလေးပေါ့နော်ဒါလေးကတော့ဒီမှာလေအတွန်းလေးအထက်ကလေးဒီမှာခုနကတော့ဆရာခုနပြတဲ့ဥစ္စာလေးဒီမှာနော်ဒီမှာဒီဆရာတိတ်ကလေးနဲ့တက်ပြီးတော့ဒါလေးကိုဆက်လိုက်တာပေါ့နော်ပြီးတော့ဒီနားမှာဆရာတို့ခုနခွဲလိုက်သေးရလေဒီလားအဲ့ဒီခွဲလိုက်တဲ့ဥစ္စာလေးကိုဆရာတိတ်ကလေးနဲ့တက်ပြီးတော့ဒီလိုလေးပေါ့နော်အဲ့ဒါဒီမှာသူကနေသူဖောင်းဖောင်းလေးဒီမှာလည်းတွန်းနေသူဖောင်းဖောင်းလေးပေါ့နော်အသိစားဒီမှာဆရာတိတ်ကလေးနဲ့ကတ်ထားရလေးဒါလေးကနော်ဒီမှာဆရာတိတ်ကလေးနဲ့ကတ်ထားလိုက်ဒီဟာလေးအခုတော့ဆရာတို့ဒီမှာနှစ်ချမ်းခွဲဟထားတဲ့ဟာလေးလေပြီးတော့ဒီရဲ့ဆရာ white out ချမ်းလေးလည်းဆရာတိတ်ကလေးနဲ့ကတ်လိုက်တာပေါ့နော်တိတ်ကလေးနဲ့ကတ်လိုက်တဲ့အချိန်မှာဒီလိုလေးရမယ်ဟုတ်ပြီနော်ပြီးတော့အပြင်ချမ်းကလည်းဆရာတို့ဒီလိုလေးပဲဒီချမ်းလေးကလည်းဒီလိုလေးပဲဒီမှာသူ့ဖောင်းလေးနဲ့သူလေးပဲလာပြီးတော့ဒီမှာဒီလိုလေးလိုချင်တဲ့ပုံလေးရမယ်နော်ဒါကတော့ဆရာတို့ဟိုပါဘောနော်ကော်လန်ဆရာတို့ကော်လန်ပြားလေးဖြတ်လိုက်တဲ့အပိုင်းကိုဆရာအမင်းပြားလေးနဲ့ပြတာပြီးတယ်ဒီစာဆမ်းမဲ့ပိုင်းကိုဆရာအစိမ်းလေးနဲ့ပြတာပြီးတယ်ဒိုင်းလေးပဲဆရာဟိုဘက်ဒီဘက်ကိုဒိုင်းလေးပဲချုပ်လိုက်လို့ရှိရင်ဒိုင်းလေးရသွားမယ်ပေါ့နော်ဟုတ်ပြီနော်အနောက်ချမ်းကတော့ဆရာတို့ဘာမှပြင်ဆင်မလို့မူရင်း level ပါဖောက်တဲ့ဒိုင်းလေးပဲဖောက်ရုံနဲ့ဟုတ်ပြီနော်ပြီးတော့ဒီအပေါက်ကလေးကိုဆရာတို့ကအနောက်ချမ်းကိုကျတော့2 cm ပတ်ပတ်လေးဝိုက်ပြီးယူထားလိုက်ပြီးတော့ဆက်ချုပ်လိုက်မယ်ဆိုရင်ဆရာတို့လိုချင်တဲ့ဒီပုံစံလေးပေါ့နော်ခုဆရာဘေးခုပြထားတဲ့အင်ဂျီပုံဒီဇိုင်းပုံလေးရလာပြီပေါ့နော်ဆရာဒါကတော့ဆရာပတ်တန်ပြလိုက်တာပေါ့နော်ခင်ဗျားဆိုရင်အားလုံးမရလိုက်မယ်လို့ဆရာပြောနေတယ်ပေါ့နော်ပြီးလို့ရှိရင်နောက်ဗီဒီယိုတွေမှာဆရာတို့ပြန်တွေ့ကြပါမယ်တကယ်လို့ဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင် like and share လုပ်တော့ပြီပေါ့နော်ဆရာအောင်နော်ခင်ဗျားဆိုလို့ရှိရင်ဒီနေ့ကတော့ဒီလောက်ပါပဲနော်